သားသမီးကိုသခင်လိုမထားပါနဲ့မိဘအရှိန်ဝါနဲ့တောက်ပနေတဲ့သားသမီးတွေကိုယ်ကိုယ်သွေးမရှိပဲလူပတ်ဝန်းကျင်မှာများလွန်းတာကမိဘတွေရဲ့အပြစ်မကင်းမှုဆိုတာကိုမိဘတွေကိုယ်တိုင်ကလက်မခံကြပါဘူးမိဘတွေကချွေးဆက်တွေကြားမှာရုန်းကန်နေပေမဲ့သားသမီးကြတော့တောက်ပနေတာငယ်စဉ်ကလေးကတင်ယူတင်တာတွေကိုတင်ယူခွင့်မပြုကြပဲမျက်မမြင်ကပြားတဲ့လမ်းကိုပေးရှောင်နေသလိုကိုယိုကားရနဲ့ဘဝမှာကူရမဲ့ကဲရမဲ့ဖြစ်သွားကြတဲ့မိသားစုတွေပြောမကုန်ပါဘူးသားသမီးတွေကိုလောကကြီးမှာကြုံရမယ့်အမှန်တရားကိုသိခွင့်မပေးဘဲကြီးပြင်းလာဖို့ခွင့်မပြုသင့်ပါဘူးသားသမီးနဲ့မိဘကြားကမေတ္တာတရားကိုမှန်ကန်တဲ့နည်းလမ်းနဲ့ပဲချပြပေးသင့်ပါတယ်သားသမီးကိုသခင်လိုချပြီးမိဘကကြုံလို့နေကရေခတ်ပေးတာကအစခြေထောင်မလန်းရမကြွရတော့တဲ့အထိဖူးဖူးမှုန့်နေတာကသားသမီးကိုဖျက်ဆီးနေကြတာပါစားပဲချက်ပါဘွဲရအောင်လုပ်ပါဆိုပြီးဘာမှကိုပေးမလုပ်ဘူးမရှိရှိတာလုပ်ပြီးစင်ပေးတယ်မိဘရဲ့အပူပင်တောကတွေကိုဘာမှသိခွင့်မပေးပဲလိုအပ်သမျှကိုဖြည့်ဆည်းပေးနေတာမျိုးကကလေးရဲ့လူအသိဉာဏ်ကိုပျက်စီးစေလို့ပါပဲကလေးရဲ့ intelligence ကိုဖျက်ဆီးတဲ့မိဘက education ကိုဘယ်လောက်ထည့်ပြီးဘာမှအသုံးမဝင်နိုင်သလိုကလေးရဲ့ဘဝအတွက်တာဝန်ယူတဲ့စိတ်တာဝန်သိတဲ့စိတ် self care ဆိုတဲ့ကိုဂယူးဆိုင်နိုင်ခြင်းကနေအများကိုဂယူးဆိုင်ခြင်းကိုလည်းတည်နာလေခွင့်ပြုမထားရင်အတ္တကြီးတဲ့လူတစ်ယောက်ဖြစ်အောင်ကလေးရဲ့ဘဝကိုတတ်နေတဲ့သူကမိဘတွေပါပဲတက်တောင်တက်တာနဲ့ကြီးပြင်းလာတဲ့ကလေးဖြစ်အောင်မထားပါနဲ့ဘာမှအပူပင်မရှိတဲ့ကလေးကရုန်းကန်တတ်ဖို့ကိုဘယ်တော့မှသင်ယူဖို့မဖြစ်နိုင်လို့ပါကလေးကိုငယ်စဉ်ဘဝကလေးကချစ်လွန်းလို့ထမင်းဝါပြီးခွင့်အောင်ကလေးကမျိုးချမှာဗိုက်ပြည့်နိုင်မယ်ဆိုတာလေးတော့နားလည်ခွင့်ပြုကြပါအမားနဲ့အမှန်ကိုလည်းခွဲခြားဖို့မတတ်နိုင်တဲ့ကလေးဖြစ်အောင်ခြေကောင်းလက်ကောင်းနဲ့ဒုက္ခိတဖြစ်အောင်ကလေးကိုအစိမ့်မခတ်ကြပါနဲ့မိဘအပေါ်သားသမီးတိတတ်ခြင်းမတိတတ်ခြင်းကမိဘရဲ့မှန်ကန်တဲ့ပြိုးထောင်မှုအပေါ်မူတည်ပါတယ်လူဘဝရက်တီနီးကိုအမှန်တရားတိုင်းချပြပါစိတ်ကောင်းစိတ်မြတ်ထားခြင်းကိုယ်တန်ဖိုးကိုတိတတ်ခြင်းကိုမှန်မှန်ကန်ကန်ချစ်တတ်အောင်တင်ယူခွင့်ပြုပါမိဘဆိုတာတည်တတ်တဲ့သူတွေမို့လောကကြီးရဲ့ကြံခဲ့မဲ့ကလေးကိုအောက်ခြေခိုင်းအောင်လူဘဝရဲ့မှန်ကန်တဲ့စိတ်ကောင်းစိတ်မြတ်နဲ့ရက်တည်နိုင်အောင်အခြေခံစိတ်ကောင်းစိတ်မြတ်တွေကိုငယ်စဉ်ဘဝကလေးကထည့်ပေးထားကြဖို့အကြံပြုတိုက်တွန်းလိုပါတယ်သားသမီးမြေးတွေကိုချစ်ရင်အလိုမလိုက်ပါနဲ့သူ့ကိုယ်သူအားကိုးတတ်အောင်လေ့ကျင့်ပေးပါစိတ်ဓာတ်ခိုင်မာအောင်ပြိုးထောင်ပေးပါပညာကိုတန်ဖိုးထားတတ်ပါစေကြိုးစားလိုစိတ်ရှိပါစေအကောင်းမြင်တဲ့စိတ်လေးတွေအမြဲရှိနေပါစေသူတစ်ပါးကိုစာနာစိတ်ကူညီလိုစိတ်ထားတတ်ပါစေတီးခံခွင့်လွတ်တတ်ပါစေမိဘဆရာသမားတွေကိုယိုသည်တန်ဖိုးထားတတ်ပါစေမူရင်းရေးသားသူဦးကျော်အားလေးစားစွာ credit ပေးပါရခင်ဗျာ